Hello, Mingla, Technic Yamachu, Tini video, single phase and three phase house wiring diagram, Poli junction of my Pavare. Yamananga single phase system, line a tray to 30 volt PP, three phase system, line to line 400 volt Pavare. Single phase system, line and a tray. Phase network, Juno don't you be three phase system, line 1, line 2, line 3. Network 354 wire ဒါမှမဟုတ်ရင်9192 network 355 wire အဖြစ်အသုံးပြုကြပါတယ် Single phase system မှာ P equal to VI cos နဲ့တွက်ချက်ပြီး three phase system မှာ P equal to √3 VI cos နဲ့တွက်ချက်ပါတယ်အိမ်တိမ်မှာအသုံးပြုမဲ့လောက်ရဲ့85ရာခိုင်နှုန်းကိုဒါကျွန်တော်တို့အသုံးပြုလို့ရမှာပါ breaker ဝင်ရင်လည်း breaker ရဲ့85ရာခိုင်နှုန်း ampere ရဲ့85ရာခိုင်နှုန်းကိုဒါကျွန်တော်အသုံးပြုနိုင်မှာဖြစ်ပါတယ် breaker type B က lighting တွေအတွက်အသုံးပြုပြီး type C ကို power တို့ motor protection တို့အတွက်အသုံးပြုပြီးတော့ type D ကိုတော့ industry ရဲ့စက်ရုံတွေမှာအသုံးပြုပါတယ် Type B က current rating 3 to 5 တိုင်း Type C က current rating 5 to 10 တိုင်း Type D က current rating 10 to 20 တိုင်းမှာဖြတ်ချပေးပါတယ် RCD က current တွေ balance ဖြစ်မဖြစ်ကို sensing လုပ်ပေးပြီးတော့ unbalance မဖြစ်ရင် breaker ကျသွားပါမယ် trip ဖြစ်ပြီးတော့အိမ်သုံးတွေအတွက် RCD 30 mA ကိုအသုံးပြုပြီးစက်ရုံတွေအတွက် RCD or RCCB 100 mA ကိုအသုံးပြုပါတယ်ကျွန်တော်တို့အိမ်တအိမ်ရဲ့ TV မှာ MCB ကို short circuit နဲ့ overload အတွက်အသုံးပြုပြီး RCD ကိုတော့ LED အတွက်အသုံးပြုပါတယ်တက်လိုက်ခြင်းမှာကာကွယ်ရန် RCD ကိုအသုံးပြုခြင်းဖြစ်ပါတယ်ကျွန်တော်တို့ breaker Chinese brand Chins တို့ဘာတို့ကဒီတခြားနိုင်ငံ breaker တွေမျိုးစားတွေထက်ဈေးချိုပါတယ်ဥပမာအီတလီက Schneider တို့ ABB တို့ Lickran တို့ဘာတို့ထက်ကျွန်တော်တို့ဈေးလဲချိုတယ်ပြီးတော့ဒီ quality ရလည်း warranty မရှိပါဘူးကျွန်တော်တို့ mojo အလွယ် lightning protection အတွက်ဆိုရင် adding reset က less than တောင်းမှာရောင်းလုပ်ပေးရပါမယ်ဒါပေမဲ့ကျွန်တော်တို့ဒီအိမ်သုံး TV မှာဆိုရင်တော့ဒီ body protection app ကို less than 2 ohm ထိရိုက်ပေးရပါမယ် adding စနစ်ကိုအသုံးပြုပေးရပါမယ်ခုပုံတွေကတော့ single phase and three phase house wiring နဲ့ဒီ generator တို့ ATS တို့လိုအပ်တဲ့ပုံလေးဖြစ်ပါတယ်တခုချင်းစီကိုတည်တည်ချာချာလေ့လာနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်
ကျွန်တော်တို့ Technic နိုင်ငံကဖွင့်တဲ့လက်ထွက်ရဲ့ online course ကိုတက်ချင်တယ်ဆိုချင်တယ်ဆိုတော့ဒီဖုန်းနံပါတ်0940268889ကိုဆက်သွယ်မေးမြန်းတက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်